အခုကအများသောအဖြစ်အမတွေ့ရတာပေါ့နော်ဒီလူတွေကကိုယ့်ရဲ့ဒီအတိတ်ကအဖြစ်ပြက်တွေကိုပဲအမြဲတမ်းဟိုညင်းညူနေရပေါ့နော်ဥမာငါကံမကောင်းငါချမ်းသာတဲ့မိဘကနေမျိုးရိုးမရှိဘူးပေါ့နော်အဲ့လိုတွေပဲညင်းနေမဲ့အစားပေါ့နော်ကိုစူးစမ်းမယ်ဆိုလို့ရှိရင်အလုပ်တွေအလုပ်တတိလေးတွေစလုပ်မယ်လုံရင်ကနေပြီးတော့မှတဖြည်းဖြည်းနဲ့စူးစမ်းရတဲ့အလုပ်ကြီးတွေလုံလာနိုင်မယ်ဒါဆိုရင်ဝင်ငွေလည်းပိုရနိုင်မယ်အချိန်တစ်ခုကြာလာတဲ့အခါမှာအရင်အခြေအနေတွေကိုပြန်လှည့်ကြည့်လိုက်လို့ရှိရင်ကိုအများကြီးတိုးတက်ပြောင်းလဲနေတာကိုတွေ့ရမယ်ပေါ့နော်အဲ့တော့စူးစမ်းနေတဲ့သူကဘရောမှနောက်ကျမကြံခဲ့ဘူးပေါ့နော်ဒါသာဆုံးနေလဲဆိုတာဘာတူလဲ။သူမဟာ AI Medical Product Limited ရဲ့ဒုတိယအမှုဆောင်အရာရှိချုပ်တဦးဖြစ်ပြီး Writer လုပ်ငန်းနေနဲ့ဒုတိယအကျုပ်လုပ်ငန်းနေကိုစိတ်အားထက်သန်စွာပြုလုပ်နေတဲ့သူတဦးပါ။ကဲအခုသူမပြောတဲ့သူမအကြောင်းကိုအားလုံးနဲ့ထောက်ကြည့်ကြရအောင်။သူမရဲ့အချိန်စီမံခန့်ခွဲပုံအမမိသားစုအတွက်ကောအလုပ်အတွက်ကောအချိန်ရအောင်လို့ပေါ့နော်အေးစစ်စစ်ဆောင်ရွက်နိုင်အောင်လို့ဆိုရင်အမကတူတူးလစ်တွေကိုလုပ်ပါတယ်တနေ့တနေ့ဘာလုပ်ရမယ်ဆိုတာကိုအဲလုပ်ချင်းအဖြစ်ပေါ့နော်အလုပ်အတွက်ကောမိသားစုအတွက်ကောမလင်ဟင်းတော့ဘူးပေါ့နော်နောက်တစ်ခုကကြတော့အမကဒီ screen time ကိုလျှော့ပါတယ်ဒီကိုယ့်အတွက်အကျိုးမရှိမဲ့ဒီ social media တို့ YouTube တို့ website တို့ကိုမကြည့်ဘဲနဲ့ပေါ့နော်အမရောအမမိသားစုရော screen time ကိုလျှော့တဲ့အတွက်ကြောင့်မလို့ဒီအလုံးမာရောမိသားစုမာရောအချိန်ပိုရလာပါတယ်ဒါအပြင်အမအေးအေးဝဝအိပ်ပါတယ်ဒါအပြင်အမရဲ့ရုံးမှာ manager တွေကိုသူတို့တာဝန်ကိုသူတို့ယူခိုင်းပါတယ်မန်နေဂျာတွေကလည်းသူတို့တာဝန်သူတို့လုပ်မယ် GM တွေကလည်းသူတို့တာဝန်သူတို့လုပ်မယ်ဆိုရင်အမအတွက်အလုပ်တွေတိတ်မပုံတော့ဘဲနဲ့ပေါ့နော်အချိန်တွေပိုရလာပြီးတော့အလုပ်အတွက် strategy တွေကိုပိုစဉ်းစားဖို့အတွက်အမအချိန်ပိုရပါတယ်အဲ့လိုနေရာဖြစ်အမဆောင်ရွက်ပါတယ်သူမမြဝေတဲ့မသားစရာအချက်၃ချက်အစည်းပွားရေးကိုဥဆောင်နေတဲ့အမျိုးသမီးအနေနဲ့ပေါ့နော်ရှိတဲ့အချက်၃ချက်လို့ပြောမယ်ဆိုရင်ဥမာပေါ့နော်ဒီမဟာဘွဲ့တွေပါရဂူဘွဲ့တွေဘလောက်ပဲရရပေါ့နော်ဒီအမျိုးသမီးဟာဒီလူတကာနဲ့ဆက်ဆံပြီးတော့ပေါ့နော်လူတွေနဲ့ဆက်ဆံပြီးတော့ကိုယ့်ရဲ့လုပ်ငန်းကိုဘလို့အောင်မြင်အောင်ဆောင်ရွက်ရမလဲဆိုတာကိုဟိုမလုတ်တတ်ပဲနဲ့ပေါ့နော် technical ဘိုင်းတွေကိုပဲနားလည်နေမယ်ဆိုလဲအမားထင်တာရောအလကားပဲလို့အမားထင်ပါတယ်။ဘာလို့လဲဆိုတော့ဥမာ company မှာဆိုလို့ရှိရင် stakeholder တွေရှိရယ်ပေါ့နော် stakeholder တွေဆိုတာ company ရဲ့ customer တွေရှိမယ် supplier တွေရှိမယ်ဝန်ထမ်းတွေရှိမယ်ပေါ့နော်။နောက်ပြီးအစိုးရဌာနတွေရှိမယ်ပေါ့နော်။အဲ့လိုမျိုးလူတွေနဲ့ဆက်ဆံပြီးတော့ကိုယ့်ရဲ့ရည်မှန်းချက်ကိုအောင်မြင်အောင်ဆောင်ရွက်နိုင်မှသာလေအမားတို့ကပေါ့နော်အဆင်ပြေမယ်လို့ထင်ပါတယ်။နောက်တစ်ခုကကြတော့အယောင်ပေါ့နော် sales ပေါ့ကိုယ့်ရဲ့လုပ်ငန်းကပစ္စည်းကိုရောင်းတာလား service ကိုရောင်းတာလားပေါ့နော်ဘာပဲရောင်းနိုင်ရမယ်ပေါ့နော်ဥဆောင်တဲ့သူကအဲနောက်တစ်ခုကကျတော့ business strategy ပေါ့နော် business strategy ကဘာကြောင့်အရေးကြီးလဲဆိုတော့ကို့မှာကိုနောက်တစ်ချိန်ကျလို့ရှိရင်ကိုဘာဖြစ်ချင်လဲဆိုတော့ vision mission တွေရှိရယ်ပေါ့နော်အဲ vision mission တွေကို focus ထားပြီးတော့ပေါ့နော် company က apps ပဲဖြစ်ဖြစ် down ပဲဖြစ်ဖြစ်အော် company ကအဆင်ပြေနေတာပဲဖြစ်ဖြစ်အဆင်မပြေတာပဲဖြစ်ဖြစ်ကိုယ့်ရဲ့ strategy ကို focus ထားပြီးဆောင်ရွက်နိုင်ဖို့လည်းအရေးကြီးပါတယ်အဲဒါကြောင့်မို့အဲ့အချက်၃ချက်ကတော့ဒီဥဆောင်တဲ့ခန္ဓာမှာလုပ်နေတဲ့သူတွေအတွက်အရေးကြီးပါတယ်လို့ထင်ပါတယ်သူမရဲ့ကျမရဲ့ key side ပုံဟုတ်ကဲ့အမကတော့ပေါ့နော်ရုပ်ပိုင်းဆိုင်ရာအတွက်ဆိုလို့ရှိရင်အမကတပတ်ကို၃လရက်လောက်လမ်းလျှောက်ပါတယ်တနေ့ကိုတနေ့လောက်လျှောက်တယ်ပေါ့နော်နောက်ပြီးတော့အမအစားဆိုလို့ရှိရင်လည်းအရန်ကြိုက်တယ်ဆိုပြီးတော့အရန်အဝါအပြဲမစားဘူးပေါ့နော်နောက်ပြီးတော့အမ6လတခါလောက်ဆေးစစ်ပါတယ်ဆေးစစ်ပြီးတော့လိုအပ်တဲ့ကုသမှုတွေကိုခံယူပါတယ်ဒါကတော့အမရဲ့ရုပ်ပိုင်းဆိုင်ရာအတွက်အမလုတာပေါ့နော်စိတ်ပိုင်းဆိုင်ရာအတွက်ကတော့အမဗုဒ္ဓဘာသာဖြစ်တဲ့အတွက်ကြောင့်မလို့နေ့စဉ်ပိယိပဋ္ဌာန်းတွေရွတ်ပါတယ်နောက်ပြီးတော့ပိယက်တွေမှာဆိုလို့ရှိရင်လည်းအမဟိုနေချင်းပြန်တရားစခန်းလေးတွေကိုဝင်ပါတယ်အဲအဲ့လိုမျိုးနေရာဖြင့်အမစိတ်ပိုင်းဆိုင်ရာစိတ်ချမ်းသာအောင်နေပါတယ်သူမရဲ့အိမ်တောင်ကြီးအပေါ်ခံယူချက်ဟုတ်ကဲ့တာယာရဲ့အိမ်တော်ကြီးဖန်တီးဖို့ဆိုရင်အမယုံကြည်တာပေါ့နော်ပထမအဆုံးကတော့အချစ်ပေါ့နော်အချစ်ပါတဲ့အိမ်တော်ကြီးမှပဲအဆင်ပြေနိုင်ပါတယ်နောက်တစ်ခုကကြတော့ယုံကြည်မှုနဲ့တစ္ဆာရှိမှုပေါ့နော်အဲယုံကြည်မှုမရှိတော့ဘူးတစ္ဆာရှိမှုမရှိဘူးဆိုရင်တော့အဆင်မပြေနိုင်ဘူးပေါ့နော်နောက်တစ်ခုကကြတော့အချင်းချင်းအပြန်အလှန်လေးစားမှုပေါ့နောက်ပြီးတော့မှအချင်းချင်းတီးခန့်ခွင့်လွှတ်တာနားလည်တာပေါ့နော်နောက်ပြီးတော့နှုတ်ဦးနှစ်ဖက်မျှစဉ်းစားပြီးတော့ပေါ့နော် compromise လုပ်ရမှာပေါ့နော်ဒီနှုတ်ဦးနှစ်ဖက်မျှတတဲ့အဖြေရှာပြီးတော့ဆောင်ရွက်ရမယ်ပေါ့နော်အဲ့လိုတွေရှိမှသာလေအိမ်တော်ရေးအဆင်ပြေမယ်လို့ထင်ပါတယ်။သူမပြောတဲ့အောင်မြင်တဲ့လုပ်ငန်းခွင်ဆိုတာအမအငြင်းနဲ့ပြောပြပါတယ်ဒီလိုကောင်းမွန်တဲ့အလုပ်ငန်းဝင်ကျင်ဖန်တီးဖို့ဆိုတာက win-win solution ဖြစ်တယ်ပေါ့နော်အဲ win-win situation ဖြစ်တယ်အဲကိုကလည်းပဲအလုပ်ရှင်ကလည်းပဲကိုယ့် company ကအနာဂတ်မှာဘာဖြစ်ချင်လဲဆိုတာဝန်ထမ်းတွေကိုနားလည်အောင်ပြောပြထားရမယ်။ဝန်ထမ်းတွေကိုဒီလိုမျိုးညီမန်းချက်တွေအောင်မြင်ရင်သူတို့ဘာရမလဲဆိုတာကိုလည်းပြောပြထားမယ်ပေါ့နော်။အဲ့ခါကြလို့ရှိရင်
วันนั้นนี่อะไรเชิงดูดเรื่องมาเอาเมียเนี่ยยาเล็กกูยาเอาเลือดขามาตัวเรียอะไรโจมยายามีบ่เนาะปันเชียอะไรโจมยายามีไอ้ข้าจารุชินสี่ปันสายเอาสี่วายปันสายเอาสิ่งดีมีบ่ไอ้ข้าจารุชิน positive working environment ที่ลามีบ่เนาะเรื่องมีเราได้ข่าวมาทีมว่ากันเลยปูกางลามไปปอนอ่ะเช่นเช่นผู้บังสาวเวจาร์ได้ข่าวมาเอาเมียลาเลยตีปุ่นนิวคันซ่าเลยส่วนปูบีรอกางมันในโรงงานพิลามไปปอนอ่ะแล้วทุกคนจะ recognition บอกทีโลเวจีไปมาตัวเซนจิยองเนี่ยมาเก่าตัวโจซามูกูตีมาพิวเร่ recognition เลยเราไปเลยสูบไปเลยชิ้นเนี่ยยาวดูไปเลยส่วนชิ้นตัวปูบีรอจะจ้าลามไปปอนอ่ะแล้วส่วนนู้นเป็นเซนจิเมนาวีอะคามาว่าบ่เนาะ authority บ่ authority เนี่ย delegation of work กูเลิกไปเมย์บ่วันนั้นนี่กูคุยอาณาเล่ไปเมย์นาจาวินเล่ยูเซย์เมย์บ่เนาะจาวินยูจาวินคันเมย์คุยอาณาเล่ไปเมย์ส่วนตัวเราปูบีเลิกไปเงินสี่ปูบีเอาแผ่นดีเงินยาเลยบ่เนาะไอ้ข้าใจตัวเรา empower พิลาเลยบ่เนาะ empower พิลาเลยคามาตัวเราปันเชิงแก่ตัวพิวมูบีเอาสามีลาเลยบ่ไอ้ข้าใจลูกเชนเนาะดีลงงานอ่ะก้าวมันเนี่ยเงินจริงพิลาเมย์บ่เนาะตัวมาเยอะเปลี่ยนมุมแต่โอเคเปลี่ยนมุมสุราบ่เนาะก็สิ่งไหนไปใส่มาเลยมาการเราบาลูเลยสโลเชนนี่สิ่ง gratitude channel กูยี่เลยบ่เนาะ gratitude channel สว่าบาลูสโลดีเจสูดีอันเนี่ยเป็นตัวบีโร่ไม่ยาสิ่งไม่แต่เลี้ยวมาลูบาร์เลยอะไรบาลูสโลนี่สิ่งบ่เนาะมาลูเคเรอเอาเงินมือเลี้ยวชายเลยมาเอาเจสูดูเคเรดูเรื่องเจ้ามาชายเลยเปลี่ยนเสียพี่เปลี่ยนเลี้ยวชายเลยบ่เนาะเต้เต้จีจีบ่อมามีตาจูเนี่ยดีเนี่ยพาเปลี่ยนบลูเปลี่ยนว่าเลยต้นมาคลีเรียพาสุยาเลยมาเอาดีเนี่ยไปดูว่ากูยี่ไรเจอมาดีเนี่ยบดูโอรอกูญีไล่เดซาติเพอะโลเลนี่ซินยีเดปอเนาะนี่ซินยีรอตะละจาเรนาว6ละละจาตะเนละจาเรคามาเปียนๆผัดใจมาจีนูเปาะชวนยาเดปอเนาะไอ้คาจาโลชิงอ๋อบวะหาอเมเรซูเนียยีเปะมะโหปอเนาะดีเปาะชวนเสียยาเลดิอายิชิเยซอราโอตีลาเรอะตั่วจองตะนิดๆมาปูเปาะชวนลาบาเรอมารออะโลเนียเพียนซองยัดบาเรตูมาพึซูเรออมเยมุအောင်မြင်တဲ့အခိုက်အတန့်ဆိုတာပေါ့နော်တယောက်နဲ့တယောက်အောင်မြင်မှုကိုသတ်မှတ်တာတော့မတူကြပါဘူးအောင်မြင်တဲ့အခိုက်အတန့်တစ်ခုကိုပြောပါဆိုလို့ရှိရင်အမမာတော့အမှတ်ရစရာအောင်မြင်မှုတွေကတစ်ခုမကရှိရယ်ပေါ့နော်ဥမာအဖြစ်အမတတ်သိတဲ့ပညာကို share ခွင့်ရတဲ့အချိန်ခါလေးတွေပေါ့နော်ဥမာလူငယ်တွေကိုအမတတ်သိတဲ့ပညာတွေ training ပေးခွင့်ရတဲ့အခိုက်အတန့်ကလည်းအမရဲ့အောင်မြင်တဲ့အခိုက်အတန့်လေးတစ်ခုပေါ့နော်အဲပြီးွားတဲ့ခါမှာအမအနေနဲ့ပေါ့နော်အမအလုဆလုတုံးကအခြေအနေနဲ့အခုနဲ့ဆိုလို့ရှိရင်ဝန်ထမ်းထောင်ပေါင်း1000ကျော်ပေါ့နော်အလုကင်ပေးနိုင်တဲ့သူတို့မိသားစုတွေအဆင်ပြေကြတဲ့အခိုက်အတန့်အားလည်းအမရဲ့အောင်မြင်တဲ့အခိုက်အတန့်ပေါ့နော်နောက်ပြီးတော့ဒီနိုင်ငံသားပြည်သားစွာနဲ့အမရဲ့ company ပေါ့နော်ခုနှစ်နှစ်ကျော်မကဒီ last tax payer အနေနဲ့ပေါ့နော်အခွန်နှန်းကြီးအနေနဲ့အမအခွန်ထမ်းဆောင်နိုင်ခဲ့တဲ့အခိုက်အတန့်အားလည်းအမရဲ့အောင်မြင်တဲ့အခိုက်အတန့်လို့အမယူဆပါတယ်နောက်အမဗုဒ္ဓဘာသာဖြစ်တဲ့အတွက်ကြောင့်မလို့ပေါ့နော်ဒီ priority နဲ့ prepatiပြန်ပွားဖို့ရာအတွက်အမလှူရမ်းနိုင်လိုက်တဲ့စွန့်လွတ်လှူရမ်းနိုင်လိုက်တဲ့အခိုက်အတန့်ကလည်းအမရဲ့အောင်မြင်တဲ့အခိုက်အတန့်ပေါ့နော်။နောက်ပြီးတော့ဒီကျန်းမာရေးဝန်ဆောင်မှုလုပ်ငန်းအမလုပ်ကင်နေတဲ့အတွက်အခုလိုကိုဗစ်အချိန်ခါမှာပေါ့နော်။အမ COVID-6819 ပြည်သူတွေအတွက်လှူရမ်းနိုင်တဲ့အခိုက်အတန့်ကလည်းအမရဲ့အောင်မြင်တဲ့အခိုက်အတန့်လို့မှခံစားမိပါတယ်။လူငယ်တွေအတွက်သူမရဲ့အကြံပေးစကားโอเคအမမီဒီယာတခုမှာပေါ့နော်အမပြောခဲ့ပါတယ်လူဆိုတာဘလို့မွေးဖွားလာမယ်ဆိုတာရွေးချယ်ပိုင်ခွင့်မရှိပြင်မယ်ကိုပါဆက်လုပ်မယ်ဆိုတာကတော့ရွေးချယ်ပိုင်ခွင့်ရှိရယ်ပေါ့နော်အဲ့ဒါအကြောင်းမလို့ထက်တန်တဲ့စိတ်နဲ့စူးစမ်းရမယ်လို့ပြောခဲ့ပါတယ်အခုကအများသောအဖြစ်အမတွေ့ရတာပေါ့နော်ဒီလူတွေကကိုယ့်ရဲ့ဒီအတိတ်ကအဖြစ်ပြက်တွေကိုပဲအငြင်းဟိုညင်းညူနေတယ်ပေါ့နော်ဥမာငါးကံမကောင်းငါးချမ်းသာတဲ့မိဘကနေမျိုးရိုးမရှိဘူးပေါ့နော်အဲ့လိုတွေပဲညင်းနေမဲ့အစားပေါ့နော်ကိုစူးစမ်းမယ်ဆိုလို့ရှိရင်အလုပ်တွေအလုပ်တသေးလေးတွေစလုပ်မယ်လုံရင်းရနေပြီးတော့မှတဖြည်းဖြည်းနဲ့စူးစမ်းရတဲ့အလုပ်ကြီးတွေလုံလာနိုင်မယ်ဒါဆိုရင်ဝင်ငွေတွေလည်းပိုရနိုင်မယ်အချိန်တစ်ခုကြာလာတဲ့အခါမှာအရင်အခြေအနေတွေကိုပြန်လှည့်ကြည့်လိုက်လို့ရှိရင်ကိုအများကြီးတိုးတက်ပြောင်းလဲနေတာကိုတွေ့ရမယ်ပေါ့နော်အဲ့တော့စူးစမ်းနေတဲ့သူကဘရောမှနောက်ကျမကြံခဲ့ဘူးပေါ့နော်ရက်ပြီးတော့ညီးနေတဲ့သူကမှဒါလင်းကြံခဲ့မှာဖြစ်ပါတယ်ကန်ဒူဝင်တယ်လီပရသက်ကြီးရဲ့ဒီအပတ်မှာတော့ဒေါက်တာဆောင်းနဲ့ပြောပြတဲ့သူမပြောတဲ့သူမအကြောင်းကိုအားလုံးပဲထောက်ခဲ့ရပါပြီ။နောက်ပတ်ဒီမှာရောဘယ်အမျိုးသမီးတွေကသူမတို့ရဲ့အကြောင်းအရာတွေကိုဆက်လက်မျှဝေသွားမလဲဆိုတာစောင့်မျှော်ကြည့်ရှုဖို့အားလုံးကိုဖိတ်ခေါ်လိုက်ပါရစေ။ Gaming Project ကအခုဒီဗီဒီယိုလေးကိုကြည့်ပြီးတဲ့နောက်မှာဘဝအတွက်သုံးဝင်စေတဲ့အချက်တွေစိတ်ဓာတ်ခွန်အားတွေရပါတယ်မလား။ဒီလိုရပါအောင်လည်းမလုံလောက်သေးဘူးနော်လက်တွေ့ဘဝမှာအကောင့်တွေပေါ်တက်ဖို့ကလည်းလိုပါသေးတယ်အခုလိုအသုံးဝင်ပြီးစိတ်ဓာတ်ခွန်အားတွေရစီမယ်ဇာတ်တွေကိုနောက်ထပ်ဖတ်ရှုခြင်းနဲ့ဆိုရင်တော့
ကနွေမဂ္ဂဇင်းအနေနဲ့စာအုပ်အတွက်တက်ကနေ18အထိထုတ်ပေးပြီးပါပြီ။တအုပ်ချင်းစီမှာရွေချက်တမျိုးချင်းစီပါတာကြောင့်စာဖတ်ပရိသတ်ကြီးတို့ရဲ့ဘဝကဏ္ဍအတိတ်ကမှမြင့်တင်ပေးဖို့အတွက်အများကြီးအထောက်အကူဖြစ်စေမယ်လို့ယုံကြည်ပါတယ်။အကယ်၍စာအုပ်တွေကိုမှယူခြင်းတဲ့ဆိုရင်ကနွေတယ်လီနဲ့ကနွေမဂ္ဂဇင်းတို့ရဲ့ message box ကနေတဆင့် message ပို့ပြီးတော့မှမှယူနိုင်ပါတယ်။အင်တာနက်ရောက်ဖို့ပြီးကျွန်တော်တို့အနေနဲ့အသင့်ရှိနေပါတယ်။